မကွေးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်မကွေးမြို့ရှိဈေးများပြန်လည်ဖွင့်လှစ်နိုင်ရေးပြင်ဆင်ဆောင်ရွက်နေမှုကိုချစ်စုစစ်ဆေးတဲ့တဲ့တွင်ဆက်မှာဖြစ်ပါတယ်။မကွေးမြို့တွင် Covid-19 ရောဂါကြောင့်ကြိုတင်ကောက်ကွယ်နိုင်ရန်ယာယီပိတ်သိမ်းထားတဲ့ဈေးငါးဈေးကိုပြန်လည်ဖွင့်လှစ်ခွင့်ရရှိပါကဖွင့်လှစ်နိုင်ရေးအတွက်အမှားကြီးနှင့်အခက်အခဲဝင်ကြီးဌာနကတတ်မှတ်ထားတဲ့ညွှန်ကြားချက်များနဲ့အညီပြင်ဆင်ဆောင်ရွက်နေမှုကို အစိုးရကဝန်ကြီးချုပ်နဲ့တာဝန်ရှိသူများတွားရောက်ကြิ့စုခဲ့တယ်လို့သိရပါတယ်